ရဆက်ယုံနေလို့ပြောလိုက်ရင်ပြောစရာတွေရင်ကုန်စရာတွေကပြပြောပြရနေရလို့လူတိုင်းပြင်းမြင်ကြပါလိမ့်မယ်ဒီဘက်ကကိုအရောက်မှာတော့ဘယ်သူကမှပြဆက်ယုံနေကိုတတ်မှန်တိဆောက်တာမျိုးမရှိတော့ပဲဟိုးအရင်ကတည်းကပြဆက်ယုံအဟောင်းကြီးတွေကိုသာသမိုင်းဝင်အဖြစ်တင်းတင်းပွဲတွေလှုပ်ဆောင်ကြပါတယ်ဟိုဟောင်းနေတဲ့ပြဆက်ယုံအကြီးကြီးတွေရဲ့နောက်မှာကပ်ပါလာတာကတော့တရေဇလန်နေပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့တရေချောက်တဲလို့နာမည်ကြီးတဲ့ကဘာတဝန်းကပြဆက်ယုံစီကိုအလဲသွားကြည့်လိုက်အောင်ပါနံပါတ်1စိန့်ဂျိမ်းပြဆက်ယုံဝယ်လင်တန်နယူးဇီလန်စိန့်ဂျိမ်းပြဆက်ယုံကတော့1912ခုနှစ်မှာနယူးဇီလန်နိုင်ငံဝယ်လင်တန်မှာတည်ဆောက်ခဲ့တာဖြစ်ပြီးအရေးကြီးတဲ့သမိုင်းဝင်အဆောက်အုံတစ်ခုလည်းဖြစ်ပါတယ်ဒီလိုသမိုင်းဝင်နေရာတစ်ခုမှာတရေချောက်တာကတော့ထူးထူးဆန်းဆန်းကိစ္စတော့မဟုတ်ပါဘူးဒီပြဆက်ယုံရဲ့တရေချောက်တဲ့ဇလန်းကတော့ယူရီဆိုတဲ့အမျိုးသမီးတည်ဆုံးရာကနေစတင်ခဲ့ပါတယ်ယူရီကရုရှားလူမျိုးဖြစ်ပြီးဒီပြဆက်ယုံမှာကျင်းပတဲ့ပျော်ပြေးရေးအစီအစဉ်တွေမှာပါဝင်ရသူဖြစ်ပါတယ်တနေ့မှာတော့ပြဆက်ကနေသူ့ရဲ့လက်ပေါ်ကံတဲ့ပါရှားလို့ခေါ်တဲ့အမျိုးသမီးကယူရီကိုစင်ပေါ်ကနေတွန်းချလိုက်တာကြောင့်ယူရီဟာအသက်တည်ဆုံးခဲ့ရပါတယ်ယူရီကတည်ဆုံးသွားခဲ့ပြီးမဲ့လေဒီပြဆက်ယုံကြီးတဲ့မှာတရေဘဝနဲ့နေထိုင်နေတာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာဆိုရင်တော့အနုပညာအစည်းအရုံးကမိစာပြန်နာဘာညာလုပ်လို့ရှိပေမယ့်သူတို့စီမှာတော့အဲ့လိုမရှိတဲ့အတွက်ရူရီယာတည်သွားတာတော့သူ့ကိုယ်သူပြဆက်မယ်လို့ပဲထင်နေပုံရပါတယ်ဒီပြဆက်ရုံမှာအလုံးလုံးကြတဲ့သူတွေရဲ့ပြောစကားအရာရူရီကိုစင်အနောက်မှာရှောက်သွားနေတာကိုမြင်ရပြီးတခါတလေမိတွေပိတ်တက်တယ်ဆိုပါတယ်နံပါတ်1 Bellis ပြဆက်ရုံ Los Angeles California The Bellis ပြဆက်ရုံကတော့ California Los Angeles မှာတည်ရှိတာဖြစ်ပြီးတောင်ကူအတဆက်တခုနှစ်ကတည်ဆောက်ခဲ့ကြတာပါမိုက်ကယ်ဂျက်ဆင်ရဲ့နာမည်ကြီးထရလာဆိုတဲ့ကြောက်စရာသချင်း MTV ကိုတော့ဒီပြဆက်ယုံကြည်ပေါ်မှာရိုက်ကူးခဲ့ကြတာပါဒါပေမဲ့ကြောက်စရာကောင်းတဲ့အရာတွေကြန့်ရှိနေပါသေးတယ်ဒီပြဆက်ယုံရဲ့မြေအောက်မှာလူသစ်အလောင်း3လောက်ကိုရှောက်ဖွေတည်ရှိခဲ့ကြပါတယ်ဒီပြဆက်ယုံကိုလာလေတဲ့သူတွေအလုံးလုံးနေတဲ့သူတွေဟာပြဆက်ယုံထဲမှာဘယ်သူမှမရှိတော့တဲ့အချိန်ဆိုရင်တတိယထက်မှာလူလူလူဘာလူလူအရေးတကူအများတန်းရက်နေတာကိုတွေ့ခဲ့ရတယ်ထုတ်ပေါ်ပြောဆိုတာလည်းရှိပါတယ်နံပါတ်3 The Holloway Precipice ပြဆက်ယုံ Los Angeles California The Holloway Precipice ပြဆက်ယုံကတော့တော်တော်လေးကိုအရှုပ်ထုတ်ပြီးနဲ့စတင်ခဲ့ကြတာပါအဓိကကတော့ငွေကြေးပြဿနာတွေဖြစ်ပြီးဒီအဆောက်အအုံကိုစောင့်ဖို့ကြံ့ကြာနေကြတာပါနောက်ဆုံး1928ခုနှစ်အရောက်မှာတော့ Glorious Betty ဆိုတဲ့ရုပ်ရှင်ကိုပြသဖို့အတွက်ပထမအဦးဆုံးအကြိမ်ဖွင့်လှစ်ခဲ့ပါတယ်1994ခုနှစ်မှာပထမမူလပိုင်ရှင်ကဝါနာဘရော့စ်မှာဆန်ဝါနာဖြစ်ပြီးဒီဘက်ကပြဆက်ယုံထဲမှာရှောက်သွားနေတယ်ပေါ့နံပါတ်4 Roseland ပြဆက်ယုံ Portland Oregon Roseland ပြဆက်ယုံကိုတော့ဖျားเจ้าအနေနဲ့1922ခုနှစ်တုန်းကစောက်ခဲ့ကြတာဖြစ်ပြီး1980အရောက်မှာတော့ပြဆက်ယုံအဖြစ်ပြောင်းလဲခဲ့ကြပါတယ်အဲ့ဒီအချိန်ကစလို့ Roseland ဟာတရေချောက်တဲ့ဆိုပြီးနာမည်ကြီးလာပါတော့တယ်1990ခုနှစ်တည်တုန်းကဒီပြဆက်ယုံရဲ့အေဂျင့်ပြဆက်ယုံထဲမှာအသက်ဆုံးရှုံးခဲ့တာကြောင့်ပဲဖြစ်ပါလေ။အဲဒီနောက်မှာတော့ပြားချောင်းကိုဝယ်ပြီးပြဆက်ယုံဆောက်လုပ်ခဲ့တဲ့ Larry Harvey ဆိုတဲ့ဘဲလဲထောင်ချခဲ့ပါလေ။လူတွေကတော့ဒီပြဆက်ယုံထဲမှာဝိညာဉ်တွေတွာလာလှုပ်ရှားနေတာတွေ့ရတဲ့တယ်လို့ပြောကြပါဗျ။ပြားချောင်းကနေပြဆက်ယုံပြောင်းထားတာဆိုတော့ကျင်းစာတည်နေတာမျိုးလည်းဖြစ်နိုင်ပါတယ်။နံပါတ်5 The New Amsterdam ပြဆက်ယုံ New York The New Amsterdam ပြဆက်ယုံကိုတော့1903ခုနှစ်မှာဖွင့်လှစ်ခဲ့တာဖြစ်ပြီးဆယ်စုနှစ်နှစ်ခုလောက်ကြာတဲ့အခါမှာတော့တရေချောက်တဲဆိုပြီးလူသိများလာခဲ့ပါတယ်။ Zephyr Follis ဆိုတဲ့ရုပ်ရှင်ထဲမှာပါဝင်တရုပ်ဆောင်ခဲ့တဲ့မင်းသမီး Olive Thomas ဆိုတဲ့အမျိုးသမီးဟာဒီပြားဆက်ယုံမှာချောင်းလန့်နေတာပဲဖြစ်ပါတယ်။ Olive Thomas ဟာသူ့ရဲ့ခင်မွန်းနဲ့ Perry မှာဟန်နီမွန်းတွေ့နေတော့ Marjorie အစိတ်သိမ့်ပြီးတည်ဆုံးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ Olive Thomas ရဲ့ဝိညာဉ်သူပျော်ပြေခဲ့မှုတဲ့ New York က The New Amsterdam ပြားဆက်ယုံကိုပြန်လာခဲ့တာဖြစ်ပါတယ်။ဒီပြဆက်ယုံမှာအလုတ်လုတ်တဲ့အလုတ်သမားတွေပြောစကားအရ Olive Thomas ဟာဇက်ကရင်ဝေးရတဲ့ Follies ဝတ်စုံကြီးနဲ့စီအောင်မှာရှောက်သွားနေတတ်ပါတယ်။နံပါတ်6 Huguan Huiguan Opera House Beijing China Huguan Huiguan Opera ဆက်ယုံကတော့1908ခုနှစ်မှာတည်ဆောက်ခဲ့တာဖြစ်ပြီးတရုတ်နိုင်ငံရဲ့အရေးပါတဲ့သမိုင်းဝင်နေရာဖြစ်ကပေကျင်းရဲ့နာမည်အကြီးဆုံး Opera ပြဆက်တွေကပြရနေရလဲဖြစ်ပါတယ်။အရင်ရှိကြပြီးဟောင်းနေတာကြောင့်တေချာလေးစဉ်းစားကြည့်ရင်တော့တရေချောက်တဲ့ဆိုတဲ့ကိစ္စကဒီနေရာအတွက်တိတ်တော်မထူးဆန်းပါဘူးဒီပြဆက်ယုံရဲ့ဇက်ကြောင်းအရာဒုတိယကဘာစစ်ကာလတုန်းကဒီပြဆက်ယုံပတ်ချာလဲမှာအိမ်နေရှိခဲ့ပါတယ်ဒါပေမဲ့ဒီအိမ်နေရာလူသေးတွေမြုပ်ထားတဲ့နေရာတွေမှာတည်ဆောက်ခဲ့ကြရတဲ့အတွက်ဝိညာဉ်တွေကိုနှောက်ယှက်သလိုပြစ်ပြီးဝိညာဉ်နေရာထွက်လာပါတော့တယ်
Dajang be, Nina Mashide, Shija Luna Biaza Yongia, Titi, Colonia Pilavare, Dini a Chendi Biaza Yongida Ma Mumamane Danigo Jani Yavadi. Number 7, OVM Biaza Yong, Memphis, Tennessee, OVM Biaza Yonguro, Tangshia Goza Kunema, Tisau Kera Pibi, Zarungaro, Grand Opera House of Kosuke Jara Pibare, Tangu and Zed Dongunema, Milam Jessica Raja, Mula Biaza Yonder, Nasak and Jimare. OVM Piazza Yungigo, Tizaki Jara Pibare, Di Piazza Yungiboma, Simboka Kabia Pioje Mugu, Tishu Kanzanebo, Ayam Yungungong and Tango Miaza Shibare, Dabime, Seeing Asure Tango Guru, Mimpimini Shangjama Tibare, Alulesuin, Di Tangunga Mary Sure, Mildami Winyan Paina Kompibi, Maria, Tobi Buene, Sanlinje Murigo, La Chile Shibare, Number 6, Jurada Roe, Jury Lane, London, England. Jurada Roe, Jury Lane Piazza Yunga, England Nange, London Ma Dishi Rakibi, Kababo Ma De A Chowson Piazza Yun Subi Nemejibare, A Gulashi Mini Yare Asa Uguro, Tangshia Sena Kunima Pulinke Rakibi, Eri Matanging up Piazza Yun Ruku Shigabi, Tangshia Chowsa Dungunilaga, Pulinke Jarava, Di Piazza Yuma, Tabi Bari Loaded Chinema, De Edagonga, A Mandigay Shini Rakibare, Dugo, The Man in Grey Lo Ludim Yavi, Sindot Aboma Tangi Dabare, Now by Maro, Pabi Masaki, Preta Dia, Diego Lesha de Jabi, Dugo Mindu Yaredua, Gangone, Suvare. Did the bad didn't Sabi, Jonga Rigo, Jinder Nitti Jali Melotamare, almost seven Zadi account at Jonga Rigo, Yakonana Idaima, then Sabino Mablo, Sakurai Linen, Nodi Valley would be, Sanchi Dalimare, Nobuyuma, Tendi Java, Genovaro Himetua.